အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ငါးကောင်းမုံလာဥချင်ရင်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါတယ်ရှင်စီရတော့ပေါ့နော်ကျွန်မစောစောကငခုလေးတွေကိုကြော်ထားတယ်အသားတွေကြော်ထားပြီးခုခေါင်းလေးကိုချင်းရင်ဟင်းလေးချက်မှာပေါ့နော်အဲ့စီလေးတွေပြန်ထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူအနီထည့်ပါတယ်ရှင်စနင်းထည့်ပါတယ်ရှင်ထုံးစံအတိုင်းပေါ့နော်စီကိုကြာလေးကြက်သွန်လေးတွေကိုတတ်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးစီတတ်ပါမယ်နော်ငခုကိုကျွန်မအသားပိုင်းလေးတွေကိုကြော်လိုက်တယ်ခေါင်းကိုမုံလာဥချင်ချက်လိုက်တယ်ပေါ့ရှင်ငကြော်လေးနဲ့ချင်ရင်ဟင်းနဲ့ကြတော့ထမင်းမိန်တာပေါ့နော်ပြီးရင်တော့အရသာအတွက်ကျွန်မငပြားကြီးထည့်ပါရှင်ချိုမှုတ်ထည့်ပါမယ်ရှင်မုံလာဥချင်ရင်ဟင်းလေးကလည်းထမင်းစားမိန်ပါတယ်နော်ပြီးတော့ကျွန်မငခုခေါင်းလေးထည့်ပါရှင်ပြီးသွားရင်တော့မုံလာဥတွေထည့်ပါမယ်ရှင်ငခုခေါင်းကကြတော့ကျမတို့ကြော်တဲ့အခါမှာစားလို့ရှင်အဆင်မပြေဘူးပေါ့နော်ချင်းရင်ဟင်းလေးထည့်ချက်လိုက်တဲ့အခါကျတော့ခေါင်းလေးကကိုက်လို့လည်းကောင်းတယ်ပေါ့နော်ချင်းရင်ဟင်းအတွက်လည်းအရသာရစေတယ်ပေါ့ဟုတ်ကဲ့ပြီးရင်တော့မုံလာဥကိုနွန်းအောင်လို့အဖုံးလေးအုပ်ပြီးတော့တဲရပါမယ်ရှင်အခုဆိုရင်တော့နည်းနည်းလေးအငွေ့လေးထွက်လာတဲ့အတွက်ကျွန်မအဖုံးဖွင့်ပြီးတော့ဟိုဘက်ဒီဘက်လှမ်းပါတယ်ရှင်မုံလာဥကချက်ချင်းရေမထည့်ရပါဘူးเนาะအဲ့ဒီခါကျရင်အစိမ်းစော်နံပါတယ်ရှင်မုံလာဥရောအရွက်ကောကိုကျမတို့နွန်းအောင်ပေါ့เนาะနည်းနည်းကြလေးထားပေးရပါမယ်ရှင်မုံလာဥတွေနွန်းတော့မှကျမတို့ရေထည့်ရပါမယ်เนาะနောက်မို့ဆိုလို့ရှိရင်မနွန်းခင်မှာရေထည့်လိုက်လို့ရှင်အစိမ်းစော်နံပါတယ်ရှင်စားလို့မရပါဘူးเนาะဒါကြောင့်ကျမအဖုံးလေးအုပ်လိုက်ပြန်ပြီးဖွင့်လိုက်နဲ့ဟိုဘက်ဒီဘက်လှည့်ပေးပြီးတော့အရွက်ကလေးတွေမုံလာဥလေးတွေနုံးအောင်လို့ကျမတို့ကြာလေးနည်းနည်းလေးတည်ပေးရပါတယ်ရှင်ပြီးတော့ကျမရှမ်းနံနံထည့်ပါတယ်ရှင်မုံလာဥချင်ရင်ဟင်းဆိုရင်တော့ရှမ်းနံနံနဲ့လိုက်ဖက်ပါတယ်ရှင်ရှမ်းနံနံလေးထည့်ပြီးတော့ပို့ပြီးတော့မွေးပြီးတော့စားလို့ကောင်းပါတယ်နော်ပြီးရင်တော့ပြန်အုပ်ပါမယ်ရှင်အဲ့လိုလေးနွန်းအောင်ပေါ့နော်ကြာလေးနွန်းအောင်တည်ပြီးတော့မှကျမတို့ရေထည့်ရပါမယ်ရှင်အခုကသူ့ရေလေးနဲ့သူပေါ့နော်မုံလာဥကထွက်တဲ့ရေလေးနဲ့သူ့ဟာနဲ့သူနူးနေပါတယ်နော်အဲ့ချိန်မှာကျမမကြီးရေထည့်ပါတယ်ရှင်ပြီးရင်တော့ကြာလေးမှွေပေးရပါမယ်ရှင်ခုဆိုရင်တော့ရေထည့်ပါမယ်နော်မုံလာဥလေးလည်းနွန်းလာပြီဖြစ်တဲ့အတွက်ကျွန်မရေထည့်ပါရှင်ပြီးရင်တော့ပွက်အောင်လို့အဖုံးလေးအုပ်ပြီးတင်ရပါမယ်ရှင်ခု
ဆိုရင်နည်းနည်းလေးစူလာတဲ့အတွက်ဖုံးဖွင့်ပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ပြီးရင်တော့ပြန်အုပ်ပြီးတော့တည်ပါမယ်နော်အခုဆိုရင်တော့ဟင်းရည်လေးကတော်တော်လေးလက်ပွက်ပြီပေါ့နော်မုံလာဥကိုလည်းကျမတို့နူးအောင်ပေါ့နော်နည်းနည်းကြာကြာလေးတည်ပေးရပါရှင်မုံလာဥနုလို့ရှိရင်တော့အကြောင်းမဟုတ်ဘူးပေါ့နော်ခဏလေးတည်ရနဲ့ရပါတယ်ရှင်အခုကနည်းနည်းလေးရင်းနေဆိုရင်တော့နည်းနည်းကြာကြာလေးမုံလာဥနူးအောင်လို့နည်းနည်းကြာကြာတည်ပေးရပါမယ်ရှင်အဲ့ဒါမှစားလို့ကောင်းပါပါနော်အခုအရသာလိုတဲ့အတွက်ကျမစားထည့်ပါတယ်ရှင်အချင်းတက်ကလေးရအောင်ပေါ့နော်စားပဲထည့်ပါတယ်ရှင်ငပြားကြီးမထည့်တော့ပါပြီးရင်တော့စားထည့်ပြီးတဲ့အခါမှာလည်းတေချာလေးမှွေပေးပါနော်ပြီးရင်အရသာကျမပြန်မြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့ပြန်ပြီးတော့မုံလာဥတွေနူးအောင်လို့တည်ပေးရပါမယ်နော်မုံလာဥကလည်းမနူးလို့ရှိရင်ချင်းရင်ဟင်းကစားလို့မကောင်းပါဘူးအဲ့လိုနဲ့အဖုံးလေးအုပ်လိုက်ဟိုဘက်ဒီဘက်လှန်ပေးလိုက်နဲ့နည်းနည်းကြာကြာလေးတည်ပေးရပါမယ်နော်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ငါးကောင်းမုံလာဥချင်းရင်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်